အချောင်သမားတွေများနေတာကြောင့်နှွေဦးတော်လင်ရေးဟာကြန့်ကြာနေရတာလို့အာနာသိန်းစစ်ကောင်စီကိုစန့်ကျင်နေကြတဲ့တောင်ကိုရီးယားနိုင်ငံကဆန္ဒပြသူတွေကပြောဆိုလိုက်ပါတယ်။မောင်တူးသတင်းပေးပို့ထားတာပါရှင်။ဟုတ်ကဲ့ပါ။အပတ်စဉ်ပြုလုပ်နေကြတောင်ကိုရီးယားနိုင်ငံဦးဆန်မြို့ကအာနာသိန်းစစ်ကောင်စီကိုလက်မခံဆန့်ကျင်တဲ့ဆန္ဒပြပွဲအတွင်းမှာအခုလိုပြောလိုက်တာဖြစ်ပါတယ်။တော်လန်ရဲ့ဘာဖြစ်လို့ကြံ့ကြာနေတာလဲဆိုရင်အချောင်သမားတွေများနေလို့တော်လန်ရဲ့ဘာဖြစ်လို့ကြံ့ကြာနေတာလဲ။ချောင်သမားတွေများနေလို့ဟုတ်တယ်ကိုအိမ်မတီးသေးဘူးကိုကိုမတီးသေးဘူးဆိုလို့ချင်းချောင်နေချောင်စားချောင်သမားတွေများနေတယ်ဆိုတော့တော်လန်ရဲ့ကြံ့ကြာနေတာ။တောင်ကိုရီးယားနိုင်ငံရောက်မြန်မာတွေဟာဆန္ဒပြပွဲတွေပြုလုပ်နေကြသလိုစစ်ရှောင်ပြည်သူတွေအတွက်ရမုံငွေရှာပွေပွဲတွေလည်းပြုလုပ်နေကြတာဖြစ်ပါတယ်။ကျွန်တော်တို့ကိုရီးယားနိုင်ငံမှာရောက်ရှိနေတဲ့မြန်မာနိုင်ငံသားအားလုံးတွေဟာစစ်အာဏာရှင်ကြဆုံရေးအတွက်ကိုတက်နေတဲ့ဘက်ကနေပောင်းစုံကနေပါဝင်ပူးပေါင်းနေကြပါတယ်။စစ်တင်းတွင်းကနေမအားတဲ့ဂျာကနေပြီးတော့ကျွန်တော်တို့ဆန္ဒပြပွဲတွေပြုလုပ်ကြတယ်။ပြီးတော့စစ်ဘေးရှောင်တွေအတွက်နဲ့ပြည်ထောင်မှာလိုအပ်နေတဲ့ငွေကြေးများထောက်ပံ့နိုင်ရန်အတွက်ကိုကျွန်တော်တို့တွေဟိုလူငွေကောက်ခံမှုများလည်းလှုပ်ဆောင်လျက်ရှိနေကြပါတယ်။ဒါမို့ကျွန်တော်တို့မြန်မာနိုင်ငံတပြေးရင်းနဲ့စစ်အာဏာရှင်စနစ်ဆိုးကျဆုံးမှုအခြေကိုရောက်ရှိလာပြီဖြစ်ပါတယ်။တပြေးရင်းနဲ့ကျွန်တော်တို့ယူမန်းနေတဲ့တော်လန်ကြီးကလည်းမကြမီချုံတင်းမှာအောင်မွေးရောက်ရှိတော့မယ်လို့အားလုံးကမျှော်မှန်းနေကြပါတယ်။ရဲတော်ဘုံအားရပြီ။ရဲတော်ဘုံအားရပြီ။ရဲတော်ဘုံအားရပြီ။ရရှိလာတဲ့ရံပုံငွေတွေနဲ့သခိုင်းကရင်နီစတဲ့ဒေသတွေကစစ်ရှောင်းပြည်သူတွေကိုလူဒန်းပေးနေတာပါ။တကူဖော်ဖော်ကျမ်းပါပါစေတကူဖော်ဖော်ကျမ်းပါပါစေတကူဖော်ဖော်ကျမ်းပါပါစေယခုလိုအာဟာရဒါနာလူသားပေးပါတော့တောင်ကိုရီးယားနိုင်ငံတကူဖော်ဖော်နီဇေဖူတာလူငယ်ပရဟိတာအဖွဲ့ထိုင်းနိုင်ငံမှာအလူရှင်များကိုကျေးဇူးတင်ပါတယ်ရှင်တကူဖော်ဖော်နီအလူရှင်များအားလုံးဒါအပြင်တောင်ကိုရီးယားအာဏာပိုင်နေတယ်လေမြန်မာအရေးကိုကူညီဖို့တွားရောက်တွေ့ဆုံကြလိမ့်ရှိပါတယ်မကြာခင်ကပဲတောင်ကိုရီးယားနိုင်ငံဆိုးမြို့မှာလွတ်တော်အမတ်တွေနဲ့ MFDMC ထောက်ပို့ဖွဲ့ဝင်တွေတွေ့ဆုံခဲ့ကြပါသေးတယ်ခင်ဗျာကျွန်တော်မောင်တူပါ